အနေပဲလေလို့အကြံအကြံတည်တည်တည်တိုက်တဲ့အကျိုးတရားတွေလဲခွင့်ဆိုချက်တွေရှိကြပါတယ်နော်။ဟောဏိရဏဝေကတန်ရုပ်ပါဠိတော်ဩခသုတ်တမဆိုရင်မြတ်စွာဘုရားကပုဂ္ဂိုလ်သူသည်နာနဲ့အခမ္မထမေအိုအကြီးအလုံးတရားလှူတယ်။နေလေအခမ္မထမေအိုအကြီးအလုံးတရားလှူတယ်။ညနေအခမ္မထမေအိုအကြီးအလုံးတရားလှူတယ်။ဒါနတကုပြုတယ်ပေါ့နော်အဲဒီတော့ထမင်းအိုးဆိုတာကတော့ထမင်းကိုပြာဏန္ထပြောလိုက်တာပါပဲထမင်းနဲ့ထိုက်တန်နဲ့ဆွမ်းဟင်းခရတွေလည်းအလုံးအကျုံးဝင်ရပဲရှိပါတယ်ဒါပေမဲ့လို့ဒီမှာကိုရင်လေးတစ်ပါးကတော့မေးဘူးတယ်အဲ့ဒီထမင်းအိုးကဘယ်လောက်ကြီးတယ်လဲသူကတော့ထမင်းအိုးကြီးလို့သာပြောတော့ဦးဇင်းတော်ကလည်းဘယ်လောက်ကြီးတယ်လို့တော့မပြောနိုင်ဘူးပေါ့လေနော်သို့တော့အကြီးဆုံးအိုးလို့ပဲသတ်မှတ်ချက်လောကမှာသတ်မှတ်ထားတဲ့အကြီးဆုံးအိုးလို့ပဲပြောရမှာပေါ့နော်ဒီနေ့၃ချိန်ထမင်းအိုးအလုံးဘယ်လောက်လှူမလဲအလုံး300အိုးကြီးအိုးတိတိလေးမဟုတ်နော်ပုဂ္ဂိုလ်တယောက်ကတော့မနေ့မှနွားတို့တစ်ခါညှက်ခန့်လောက်မေတ္တာဇန်ကြီးဝင်စားနေတယ်နေ့လယ်မှနွားတို့တစ်ခါညှက်ခန့်လောက်မေတ္တာဇန်ကြီးဝင်စားနေတယ်ညနေမှနွားတို့တစ်ခါညှက်ခန့်လောက်မေတ္တာဇန်ကြီးဝင်စားနေတယ်အဲဒီတော့နွားတို့တစ်ခါညှက်ဆိုတာကတော့ဘယ်လောက်ကြာလဲကုက္ကလမေတုံမဲ့တို့လိုနွားမျိုးဆိုရင်တော့တော်တော်ကြာလိမ့်မယ်ထင်တယ်ခွန်ကြီးဆုံးကသွားရင်လည်းလမ်းမှာကြည့်ကြည့်နေတယ်နော်တော်တော်တမ္မမေတ္တာတော့မဟုတ်ဘူးနော်အပ္ပနာဇံဆိုင်အောင်ပွားနိုင်တဲ့စွန့်အင်ရှိနေတဲ့မေတ္တာဝိဖာရပြန်ကားတဲ့တကုအာနိသင်ရှိနေတဲ့မေတ္တာကိုပြောလို့ရင်ဖြစ်ပါတယ်မနေ့စောစောထပ်ပြီးလူကြောအကောင်ယုံတပ်ပိတ္တတဇတိဖြင့်ယွယွပြီးစိတ်ကတောင်းရောက်မြောက်ရောက်ရောက်နေတဲ့မေတ္တာမျိုးတော့မဟုတ်ဘူးနော်ဒီတော့အပ္ပနာဇံဆိုင်အောင်ပွားထားတဲ့ဒီမေတ္တာကတနေ့ကို3ချိန်လောက်ပွားတယ်မနေ့မနောတို့တခါညှက်ခန့်နေ့လယ်မနောတို့တခါညှက်ခန့်ညနေမနောတို့တခါညှက်ခန့်လောက်မေတ္တာဇံဝင်စားတယ်အဲ့ဒီမေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်ရဲ့မေတ္တာစွန့်အင်ကုသိုလ်ကဒီနေ့ထမင်းအိုးအလုံး103ချိန်လှူတဲ့ဌာနကုသိုလ်တဲ့တာလွန်ကြီးကျယ်မြင့်မြတ်တယ်လို့ဘုရားဟောထားတယ်ဘယ်လိုတာလွန်ကြီးကျယ်မြင့်မြတ်တယ်လဲဆိုတော့အကျိုးတရားကြီးကျယ်မြင့်မြတ်တာပြောတာပါနော်ဒီမေတ္တာဇံကြောင့်ရရှိနိုင်တဲ့စွမ်းအင်အကျိုးကမေတ္တာဇံမလျော့ကြဘဲဘုရားကိုအဆုံးသတ်သွားကြရင်မဟာသုဒ္ဓတနာဆွေကြမင်းကြီးတို့လိုဣတော်ယောက်ျားနိုးတော်လားတို့ဇမပြီတို့ကျင်းတဲ့ဧကံလာရမှာဖြစ်ပါတယ်ဒါနရဲ့စွမ်းအားကိုကြည့်လိုက်မယ်ဆိုလို့ချင်းအဆင့်မြင့်ခဲ့တဲ့ဒါနဖြစ်မယ်အဆင့်မြင့်တဲ့ဒါနဆိုတာကတိလာတိဟုသောမြေပေါ်မှာယက်တည်ပြီးအယောင်ဖွေးဖွေးလက်လက်ဖြူစင်နေတဲ့တိလာတိဟုသောမြေပေါ်မှာယက်တည်ပြီးရဲ့ချာစိုက်ပြိုးလိုက်တဲ့ဒါနမျိုးဖြစ်ခဲ့မယ်ဆိုရင်တော့ထိုဌာနကအလိုရှိခြင်းလူချမ်းသာကိုလည်းအကျိုးပေးနိုင်တယ်အလိုရှိခြင်းနတ်ချမ်းသာလည်းအကျိုးပေးနိုင်တယ်လူစည်းစိမ်နတ်စည်းစိမ်လူစည်းစိမ်ကိုဆိုင်ရင်နတ်စည်းစိမ်ကိုထောက်လိုက်ရင်လူစည်းစိမ်ကငမွဲပဲနော်တခါနတ်စည်းစိမ်ကိုထောက်လိုက်တော့မြမစည်းစိမ်ကငမွဲကလေးပဲမြမစည်းစိမ်ကြည့်လိုက်မယ်ဆိုလို့ရှိရင်ပုံမိမှအရှင်းအတန်းကြည့်လိုက်ရင်လည်းနတ်စည်းစိမ်နေတဲ့ဒါလွန်နဲ့ရရှိတဲ့ခန္ဓာအိအတဘောမှာရှိနေတဲ့ကိုယောင်ကိုဝါရီရဲ့ထွန်းလင်းတောက်ပမှုကိုကြည့်လိုက်ရင်တင့်တယ်မှုကိုကြည့်လိုက်ရင်လည်းနတ်တည်းတဲ့မြတ်စွာဒါလွန်နဲ့မေတ္တန်ကိုကြည့်လိုက်ရင်လည်းနတ်တို့တဲ့မြတ်စွာဒါလွန်နဲ့ဇံတတဲ့ဖြင့်မေတ္တာဇံဖြင့်ရနိုင်တဲ့ပြမပြီးဒီကြည့်လိုက်မယ်ဆိုလို့ရှိရင်ဟောမေတ္တာဇံကတော့တတိယဇံလောက်ပဲရနိုင်တော့တတိယဇံကြောင့်ရရှိနိုင်တဲ့မြမဘုံလေးရဲ့တက်တန်းကိုကြည့်လိုက်ရင်တော့ကဘာပေါ်နဲ့ချီပြီးတော့တက်တန်းရှိကြပါတယ်နော်နတ်တို့ရဲ့တက်တန်းမှာကဘာနဲ့ချီပြီးတက်တန်းရှိနိုင်တဲ့စွမ်းအားမရှိဘူးဒါကြောင့်တက်တန်းအရာပြောရင်လေမြမချမ်းသာကဒါလွန်ကြီးကျယ်တယ်စီးစိမ်အရာပြောရင်လေမြမချမ်းသာကဒါလွန်ကြီးကျယ်တယ်နောက်တစ်ခုမြမပြီးမှယောက်ျားမရှိဘူးမိန်းမမရှိဘူးအမျိုးသားအသွင်တန်တန်မရှိပြီးတော့အဋ္ဌိဘာဝယုတ်ပရိဒဘာဝယုတ်ဆိုတဲ့ဘာဝယုတ်တွေမရှိဘူးမရှိတဲ့အတွက်တားကျွေးမှုမရကျွေးမှုဆိုတာလည်းလုံးလုံးမရှိဘူးတားကျွေးမှုမရကျွေးမှုဘလောက်ပင်မနဲ့ဆင်းရဲတဲ့ဆိုတာတကယ်လက်တွေ့ကျွေးမွေးနေတဲ့ပုံကိုယ်တွေနားမလည်ဘူးလားနားလည်ကြောင်ကြမှုတွေတောင်းတမှုတွေသိညာတယ်စိုးရိမ်မှုတွေပူဆွေးမှုတွေသိညာတယ်ဇမပြေကဒေါသတွေကိုဘုံအနေနဲ့ပယ်ထားပြီးဖြစ်တဲ့အတွက်စိုးရိမ်မှုပူဆွေးမှုဝေကျွေးရမှုကိုယ်စင်ကိုစင်ရမှုတော့ရှိတယ်မလားရှိပြီမယ်စင်စင်ရမှုလုံးလုံးမရှိဘူးပြင်းစွာပူပန်ရမှုဘာမှမရှိဘူးအဟာရပရိယေတနာဒုက္ခအဟာရရှားဖွေရတဲ့ဒုက္ခလည်းမရှိဘူးသူတို့ကပိဋိဘက်ခဇံလေးတွေဝင်စားပြီးဇံအတွင်းမှာအကျုံးဝင်နေတဲ့ပိဋိ
အရတာလေးဖြင့်ခန္ဓာအင်းကိုမျှတာဆိုနေထိုင်နိုင်တဲ့အစွမ်းအားရှိတယ်။ပီတိကိုပဲအစာအာဟာရဖြစ်နေအသုံးပြုနေကြတယ်။စာရေး၊ဝူရေး၊နေရေး၊ကြောင်ကြစရာ၊တောင့်တစရာ၊ရှားဖွေစရာဘာမှမရှိဘူး။မကောင်းဘူးလား။ရှိကောင်းတယ်။သို့တော့အကောင်းစားကြီးတော့မဟုတ်ဘူးနော်။ဘာဖြစ်လို့အကောင်းစားကြီးမဟုတ်ရတယ်လို့မင်းရင်တော့အိုးမှုနားမှုသိမှုမกินဘူး။ဆိုရမှုဘူးဆိုရမှုရေးမြမဘွားမှာกินနေတယ်ဆိုရင်တော့လေဒီမြမအစီအစဉ်ကကြာရှည်တည်တတ်မေတ္တာဇံတက်တဲ့ဖြင့်သွားနေတယ်မြမအစီအစဉ်ကကြာရှည်တည်တတ်နိုင်တဲ့စွမ်းအားမရှိဘူးတစ်ချိန်မှာကံအဟုန်လေးတွေကလျော်နေလာလို့ရှိရင်နှက်ပြီးတော့ဟုတ်လူပြီးတော့တဖန်ပြောင်းပြီးလှည့်လာရမှာလူပြင်းနှက်ပြီးရောက်တဲ့အခါကာမဂုဏ်တွေခံစားပြီးတော့လောဘဒေါသမောဟတွေထူပြောပြီးဒုစရိုက်တွေလွန်ကျုပ်ခဲ့မိအောင်မယ်ဆိုရင်လည်းတစ်ချိန်အပယ်လေးဘုံဘက်ကိုတားဆူပြီးဆင်းရအောင်မှာဖြစ်တယ်နော်ဒါကြောင့်အပယ်တန္တရာနဲ့လုံးဝအဆက်အသွယ်กินနေတဲ့သဘာဝမျိုးဟုတ်သလားမဟုတ်သေးဘူးဒါကတော့လောကုတ္တရာမညာဘုံညာမရရှိသေးတဲ့မေတ္တာဇံဝင်စားတဲ့ပုဂ္ဂိုလ်တွေအတွက်ပြောတဲ့စကားပါနော်။တာမပုရောဟိတ်ပုဂ္ဂိုလ်တို့မေတ္တာဇံဝင်စားပြီးမြမပြီးလာနေတဲ့ပုဂ္ဂိုလ်တွေအတွက်ရည်ညွှန်းပြီးပြောတဲ့စကားပဲ။ဒါကြောင့်ဒီအကျိုးတရားဟာကြီးကျယ်တဲ့မြင့်မြတ်တဲ့ဆိုတော်လဲသိအထက်တန်းကြကြကြီးတော့မဟုတ်လာသေးဘူးတဲ့နော်။သို့သောအဲ့ဒီလောက်ကြီးမားတဲ့အကျိုးအာနိသင်တစ်ခုကိုရရှိမယ်ဆိုလို့ရှိရင်ဘာကျုံးမှမရတဲ့လုပ်ငန်းဆိုင်တော့ပုံမကောင်းဘူးဟမ်ကောင်းတော့ဒါကာကျုံးမှုမရကျုံးမှုတွေကြောင့်ရရှိမဲ့အကျိုးတရားနဲ့ဒီအကျိုးတရားနှစ်ခုတိုင်းတန်းကြည့်လိုက်ဒီအကျိုးကပိုပြီးကျင့်ကြည့်ကြည့်ကြမှုမြင့်မြတ်မှုမရှိဘူးလားရှိနေပါတယ်သိကောင်းနော်နောက်တစ်မျိုးကတော့နိဒာနဝက်ကတန်ရုပ်ပါဠိတော်မှာပဲဩပမတုတ်တန်ဆိုပြီးတုတ်တန်นี่လာပါတယ်ထိုဩပမတုတ်တန်မှာလည်းမြတ်စွာဘုရားကအိန္ဒိအိန်နဲ့နှိုင်းခိုင်းပြီးတော့ဒီမေတ္တာရဲ့အကျိုးအာနိသင်တွေကိုဟောထားတယ်အိန္ဒိမှာအမျိုးသမီးတွေကတိတ်များတယ်အမျိုးသားကနေပါတယ်အမျိုးသမီးတွေများပြီးတော့အမျိုးသားနေပါနေတဲ့အိန္ဒိအိမ်ကိုတခုတည်းများတယ်ဝင်ရောက်မယ်ဆိုရင်မလွယ်ကူဘူးလားလွယ်ကူတယ်ဒီလောကကြီးကောက်ခုံကြီးပါလိမိလောင်သွားတယ်အိန္ဒိမှာအမျိုးသမီး2ယောက်3ယောက်လောက်ပဲရှိတယ်တောကြောင်တွေကလည်းသိတော့ဒီအိမ်ကိုမိမလောင်ဘူးမိမလောင်တဲ့အိမ်ကိုတောကြောင်တွေကသိတော့တက်ပြီးတော့အထဲဒုက္ခတွေထမ်းသွားတယ်မျိုးသမီးတွေကထိုင်ပြီးတော့ပဲကြည့်နေရတယ်နော်တောင်းချောင်လင်းငါရောက်တက်လာပြီးထမ်းသွားကြတယ်အမျိုးသမီးတွေသာရှိပြီးတော့အမျိုးသားမရှိတဲ့အိမ်ကိုတခုတည်းမြတ်တွေကဝင်ရောက်ယူလွယ်ကူတဲ့သဘောရှိနော်အဲ့ဒီပုံစံလိုပဲမေတ္တာဘာဝနာမပွားများနေတဲ့ပုဂ္ဂိုလ်ကိုနတ်ဘလူးများကအလွယ်တကူနဲ့ဝင်ရောက်နှောက်ယှက်မယ်ဆိုရင်နှောက်ယှက်လို့ရတယ်ဒါကြောင့်ယောက်ျားတွေကများပြီးတော့မျိုးသမီးနေပါတဲ့အိန္ဒိယကိုတခုတည်းများတွေဝင်ရောက်ဖို့ရန်ခက်ခဲတယ်လို့ပဲမေတ္တာဇံဖြင့်ကာကွယ်ဆောင်ရှောက်မှုကိုအမြဲအယယူနေတဲ့ယောဂဝဆရာပုဂ္ဂိုလ်အဖို့နဗလူဇတဲ့ဘိအန္တရတိကလာပြီးနှောက်ယှက်ဖို့ရန်အမတန်ခက်ခဲတယ်ဆိုပြီးတော့လည်းမြတ်စွာဘုရားမေတ္တာရဲ့အကျိုးကိုဟောထားပါတယ်နော်တကောရှိတဲ့နဗလူတွေတောင်းမှမဖြစ်ရှိနိုင်ဘူးဆိုတော့တကောမရှိတဲ့တသိတရားပိဋ္ဌာရီကနှောက်ယှက်ဖြစ်ရှိလို့ရနိုင်မှာတော့မလားမရနိုင်တော့ဘူးဟုတ်တယ်မလားဒါကြောင့်မေတ္တာဇန်ဒီတကယ်အာကောင်းတဲ့အကာအကွယ်အယံတအဆောင်ဆောင်တခုမဖြစ်ဘူးလားဖြစ်နေတယ်နော်နောက်တစ်ခုကတော့ဦးဇင်းတို့လက်ဖြင့်တခါဒီလောက်မှမေတ္တာပွားနေတဲ့ပုဂ္ဂိုလ်မေတ္တာဇန်ကိုဝင်စားနေတဲ့ပုဂ္ဂိုလ်ဟာဇံမစိန်သုံးတဲ့ပုဂ္ဂိုလ်ဖျားမြအဆုံးအမဩဘာဒကိုလိုက်နာနေတဲ့ပုဂ္ဂိုလ်ဖြစ်ပြီးတိုင်းပြည်ရဲ့ဆွမ်းကိုအကျိုးမဲ့အချင်းကြီးဖြစ်အောင်မသုံးဆောင်ဘဲအကျိုးမဲ့အချင်းကြီးဖြစ်အောင်မပြုဘဲသုံးဆောင်နေတဲ့ပုဂ္ဂိုလ်ဖြစ်ကြောင်းကိုလည်းမြတ်စွာဘုရားဟောအင်္ဂုတ္တပါဠိတော်မှာဟောကြားထားပါတယ်နော်။ဘာဖြစ်လို့ဒီမေတ္တာပွားနေတဲ့မေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်ရဲ့ဆွမ်းသုံးဆောင်ခြင်းဟာမွန်မြတ်ရတယ်လို့မေ့ရင်တော့သာမိပရိဘောကစိုးရပိုင်ဆိုင်ခြင်းဖြင့်သုံးဆောင်ခြင်းလုပ်ငန်းတစ်ခုဖြစ်တယ်။နောက်တစ်ခုအာနာနယပရိဘောကကျွေးမတင်သောသုံးဆောင်ခြင်းတစ်ခုလည်းဖြစ်တယ်။ဒါယဇပရိဘောကအမွေခံအဖြစ်သုံးဆောင်ခြင်းဖြစ်တယ်။အဲဒီလိုကျွေးမတင်တဲ့သုံးဆောင်ခြင်းစိုးရပိုင်ဆိုင်ခြင်းဖြင့်သုံးဆောင်ခြင်းစိုးရပိုင်ဆိုင်ခြင်းအနောက်အမွေခံအဖျားရှင်ရဲ့အမွေခံအဖြစ်နဲ့သုံးဆောင်ခြင်းဖြစ်နေတဲ့အတွက်ကြောင့်ဒီသုံးဆောင်ခြင်းဟာအကျိုးရှိတဲ့သုံးဆောင်ခြင်းတစ်ခုပုံစံလေးဆိုလို့ချင်းတော့အရှင်သူဗုဒ္ဓမထေရပဲသူကမေတ္တာဇံဝင်စားတဲ့နေရာမှာဣတိရတော်မူတဲ့ပုဂ္ဂိုလ်တူဦးဖြစ်ပါတယ်ယဟန္တာမထေရမြတ်ပါပဲဆန်းကံကြွပြီဆိုလို့ချင်းအင်းဒီအင်းကိုအိန္ဒိယရှိမှာရက်လိုက်ပြီဆိုတဲ့နေ့ဒီပြည်နယ်ထဲဆွမ်းလုံးမဲ့ဒီအိန္ဒုအိန္ဒတွေကိုမေတ္တာဇံအရင်ဝင်စားဝင်စားပြီးတဲ့အချိန်ခါကျတော့မှဒီဆွမ်းကိုအလှူခံတယ်ဘာကြောင့်လဲ
မေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်ကိုလောင်းစုနေရတဲ့ပုဂ္ဂိုလ်တွေကအမြဲတမ်းကြီးညိုလေးစားကြ။ကြီးညိုလေးစားတဲ့တရားတရားတွေတိုးပွားပြီးမေတ္တာဓာတ်တွေချမ်းသာပြီးတော့လောင်းစုလိုက်တဲ့ဒါနကုသိုလ်တွေပို့ပြီးအကျိုးကြီးတယ်။အထူးရှင်နေအကျိုးပို့ကြီးပါစေဆိုတဲ့ဥတည်ချက်ဖြင့်မေတ္တာဇံဝင်စားပြီးမှသာလျှင်ရှင်သူဘုဒ္ဓမထေရီဆွမ်းကိုအလှခံလေးရှိ။သို့သောစိတ်ကိုနိုင်နေအောင်ဆုံးမထားပြီးတဲ့ယန္တာမထေရီတပါးဖြစ်နေတာကလည်းအကြောင်းတစ်ခု။မေတ္တာဇံကိုအဝဝစွာလေးလာနိုင်နှင်းထားတဲ့ပုဂ္ဂိုလ်ဖြစ်တာကလည်းအကြောင်းတစ်ခု။ဒါကြောင့်အလွယ်တကူမေတ္တာဇံကိုချက်ချင်းဝင်စားချက်ချင်းဝင်စားလို့ရတယ်။ဒီတော့တစ်ဖက်ကိုပြန်ကြည့်စမ်းကြည့်သာမိမိကိုကျွေးမွေးလှူဒါန်းပြုစုဆောင်ရှောက်နေတဲ့ပုဂ္ဂိုလ်ဒီနော်။ဆွေတော်ရလည်းမဟုတ်မျိုးတော်ရလည်းမဟုတ်မိဘလည်းမဟုတ်။ဒီလိုပုဂ္ဂိုလ်ဒီဟာမိမိအတွက်အပင်ပန်းခံပြီးတော့နဖူးကချွေချီမှကြောင်းအောင်ရင်းနှီးပြီးတော့မှရရှိရှာဖွေထားအပ်တဲ့ပစ္စည်းဝတ္ထုတွေကိုရိုးရိုးတည်တည်မုံမြင့်မြင့်နဲ့လှမ်းလှူတယ်။ဒီလူတဲ့ပုဂ္ဂိုလ်ကြီးအကျိုးကြီးပါစေဆိုတဲ့စိတ်ထားသည်ထားတယ်လားမထားတယ်မို့လားထားတယ်နဲ့ဒီလူတန်းနေတဲ့ပုဂ္ဂိုလ်ကြီးအကျိုးကြီးကြပါစေလို့ဒီစိတ်ထားရှိခဲ့မယ်ဆိုရင်သူတော်ကောင်းဘက်ကရရှိအပ်မယ်ရရှိထားတဲ့တရားတွေကဘာတွေလဲသီလရယ်သမာဓိရယ်ပညာရယ်ဒီသိက္ခာ၃ရအကျင့်မြတ်ပဲဒီမေတ္တာဇံကိုအလွယ်တကူဝင်စားနိုင်တဲ့ပုဂ္ဂိုလ်အဖို့တစ်ခါကြည့်လိုက်ရင်သီလကအစင်ကျပြီးဖြစ်နေပြီဘာဖြစ်လို့လဲသီလရှိတဲ့ပုဂ္ဂိုလ်တွေမှာသီလတည်းဟူသောမြေပေါ်မှာယက်တည်ပြီးတော့ဒီတမာတိကိုထူထောင်ရင်ထူထောင်လို့ရပါတယ်။ဒါတော့တမာတိရှိနေတဲ့ပုဂ္ဂိုလ်အဖို့တမာတိတမာတိဘိက္ခဝေဘာဝေထတမာတိတောဘိက္ခဝေဘိက္ခုယထာဘုဒ္ဓံပသနာတိစေတယံတို့တမာတိထူထောင်ကြတမာတိရှိနေတဲ့ပုဂ္ဂိုလ်သည်ယထာဘုဒ္ဓမဖုတ်မပြောင်းဟုတ်တိုင်းမှဆိုသည်တဲ့ဉာဏ်ပညာရရှိလိမ့်မယ်လို့ဘုရားဟောထားတယ်။ဒါကြောင့်တမာတိရှိလာတဲ့ပုဂ္ဂိုလ်အဖို့ယထာဘုဒ္ဓဉာဏ်အမြင်ဤမှန်ရှင်းစင်ကြယ်လာဖို့ရမလွယ်ကူဘူးလားလွယ်ကူနေတယ်ဒါကြောင့်ဒီမေတ္တာဇံဝင်စားနေတဲ့မေတ္တာဇံတမာတိကိုအလွယ်တကူဝင်စားနိုင်တဲ့ပုဂ္ဂိုလ်အဖို့သီလတမာတိပညာသိက္ခာ၃ယောက်ကစုံပြီးဖြစ်နေတော့ဘုရားရှင်ကနေပြီးတော့တပိသာဝကတွေကိုဆက်ခံဖို့ရန်အတွက်သာသနာတော်မှာပိတ်အပ်အနှင်းလိုက်တဲ့အမွေဟာဘာအမွေလဲ38ပါးသောဗောဓိဝေကိယတရားအမွေပဲနော်38ပါးသောဗောဓိဝေကိယတရားဒီကိုအမွေခန္ဓာကိုဘုရားရှင်ကနှိမ့်ချတယ်အာမင်ဓမ္မဒါယတာဘိက္ခဝေဝိဟရထမအာမိတဒါယတာဘိက္ခဝေခြေတယံတို့ဓမ္မဒါယတာဝါဒီဝေခိယဓမ္မအပြ38ပါးသောတရားဖြင့်အမွေခံရှိကြကုန်သည်ဖြစ်၍ဝိဟရထနေထိုင်ကြပါကုန်လောအာမိတဒါယတာပစ္စည်းလေးပါးတည်းဟုသောအာမိတလျင်အမွေခံရှိကြကုန်သည်ဖြစ်၍မဝိဟရထမနေထိုင်ကြပါကုန်လင်ဒီလိုမြတ်စွာဘုရားတိုက်တွန်းထားတယ်ဘာကြောင့်လဲသန္တန်ကံကြောင့်သိခေါ်တဲ့ပစ္စည်းလေးပါးကိုဆွဲလန်းပြီးတော့ဤပစ္စည်းလေးပါးကိုသာသနာတော်မှာရရည်အတွက်ကြိုးပမ်းပြီးဘုရားရှင်ထံမှာအမွေခံယူနေတဲ့ပုဂ္ဂိုလ်ဒီဘာဖြစ်နေလဲပစ္စည်းလေးပါးအပေါ်မှာတွေ့တတ်မဲ့တဲ့တဏှာတွေကိုမသိနိုင်မှုမသိနိုင်မှုမသိနိုင်မှုမသိနိုင်မသိနိုင်ဖြစ်နေခဲ့မယ်ဆိုရင်ဒီပစ္စည်းလေးပါးအပေါ်မှာတွေ့တတ်မဲ့နေတဲ့တဏှာကဒီယဟန်တော်ကိုဘယ်ကိုဆွဲခေါ်သွားမလဲအပယ်လေးပုံရောက်အောင်ဆွဲခေါ်သွားမလားကုက္ကလတချို့တချို့ဘုန်းတော်ကြီးများပြန်လည်တော်မူပြီးအเจ้าမှာမကြုတ်ဘူးဆိုတဲ့အတန်ကြီးမကြဘူးလားကြဘူးကြတယ်ဘုရားရှင်လက်ထက်ကလည်းတိဋ္ဌယဟန်အတိစေစေတန်ခမ်းလေးဒီဆုံးဆွဲလန်းပြီးတည်လိုက်တော့ဒီတန်ခမ်းမှာဘာသွားဖြစ်နေလဲမှန်းသွားဖြစ်နေတယ်အားလုံးကြဘူးကြနော်ဒါကြောင့်ဒီပစ္စည်းလေးပါအပေါ်မှာဆွဲလန်းနေတဲ့ဒီတွေ့တာတက်မဲ့နေတဲ့တဏ္ဍာကဆွဲလန်းတဲ့ပုဂ္ဂိုလ်ကိုဘယ်ဘက်ဆွဲခေါ်သွားလဲအပယ်လေးဘုံဘက်ရောက်အောင်ဆွဲခေါ်သွားနိုင်တယ်ဒါကြောင့်ဒီပစ္စည်းလေးပါးကိုရရှိရတဲ့သာသနာတော်မှာကြိုးစားဖို့မဖြစ်စေခြင်းဘူးပစ္စည်းလေးပါးကိုသာဘုရားရှင်ထံမှာအမွေခံယူနေတဲ့ပုဂ္ဂိုလ်တွေမဖြစ်စေခြင်းဘူးဘာတွေသာအမွေခံရမလဲဘောဓိဝေခိယဓမ္မအပြာ38ပါးသောတရားတွေကိုအမွေခံပြီးတော့သာသနာတော်မှာနေထိုင်စေခြင်းနဲ့နေထိုင်လိုက်တော့ဘာထူးလဲဘောဓိဝေခိယဓမ္မအပြာ38ပါးထဲမှာအကျဉ်းချုပ်လိုက်မယ်ဆိုလို့ရှိရင်မဂ်ဂင်7ပါးသွားဆိုင်ပါတယ်မဂ်ဂင်7ပါးကိုအကျဉ်းချုပ်လိုက်တော့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့ကျင့်စဉ်3ယောက်ထွက်လာတယ်သမာဓိတိသမာသင်္ကပ္ပကပညာကျင့်စဉ်သမာဝါစာသမာကမ္မတာသမာအာသီဝကသီလကျင့်စဉ်သမာဝါယမသမာတတိသမာသမာဓိကသမာဓိကျင့်စဉ်သီလသမာဓိပညာသိက္ခာ3ယောက်ကိုဘုရားရှင်ထံမှအမွေခံယူနေတဲ့ယဟန်ကောင်းယဟန်မြတ်တွေယောက်ျားကောင်းယောက်ျားမြတ်တွေအမျိုးကောင်းသမီးတွေဖြစ်ကြစေခြင်းနဲ့အဲ့ဒီလိုသီလသမားတွေပညာခေါ်တဲ့သိက္ခာ၃ယအကျင့်များကိုအမွေခမ်းတဲ့အပိုင်းမှာသီလကအဆင့်မြင့်တဲ့လောကုတ္တရာသီလအထိသမာဓိကလည်းလောကုတ္တရာမဉ္ဇဉ်ဖုံးညာနဲ့ရှင်းတွဲနေတဲ့သမာဓိအထိပညာကလည်းသုတ္တသစ္စာသမာဓိတိလို့ခေါ်ဆိုအပ်တဲ့ဒုက္ခသစ္စာကိုထိုးရင်းသိတဲ့ပညာသမုဒိယသစ္စာကိုထိုးရင်းသိတဲ့ပညာ
နိရောဓသစ္စာအငြိမ့်တဲ့အတင်္ဂရတနိဗ္ဗာန်ကိုထိုးထွင်းသိတဲ့ပညာမဂ္ဂသစ္စာခေါ်တဲ့အငြိမ့်တဲ့ကိုထိုးထွင်းသိနေတဲ့မဉာဏ်ဉာဏ်တွေ့နေတဲ့မဂ္ဂင်တရားကိုရှင်းပါလို့ခေါ်ဆိုတဲ့မဂ္ဂသစ္စာကိုသိတဲ့ပညာအဲ့ဒီဉာဏ်ပညာကိုသာလင်ဘုရားရှင်ကအဓိကထားထားပါတယ်နော်ဒါကြောင့်ဒီသီလသမားတွေပညာသိက္ခာသုံးရကျမ်းအင်းစုံနေတဲ့ပုဂ္ဂိုလ်တွေအကြွေမိမိရဲ့သီလသမားတွေပညာသိက္ခာသုံးရကသောတာပတိမဉာဏ်ဘုံဉာဏ်နဲ့ရှင်တွဲ့နေတဲ့သီလသမားတွေပညာသိက္ခာ300အကျင့်မြတ်ဖြစ်ခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်ကဒီသီလသမားတွေပညာသိက္ခာ300အကျင့်မြတ်ကအဘယ်ဘေးကြီးမှလွတ်အောင်ဆွဲဆောင်ပြီးကယ်တင်ပေးနိုင်တဲ့ဆွမ်းအားရှိတယ်။အဘယ်တန်ត្រာကြီးဆိုတာကျုပ်ဖို့လွတ်ဖို့အမတန်ခက်ခဲတဲ့လုပ်ငန်းတစ်ခုပဲ။အမတန်ကျုပ်ဖို့လွတ်ဖို့ခက်ခဲတဲ့ဒီအဘယ်တန်ត្រာကြီးမှထုံဆောင်ကယ်တင်ပေးနိုင်တဲ့ဆွမ်းအင်းတွေရှိတယ်ဆိုရင်ဒီဆွမ်းအားတွေရအောင်ယူထားဖို့မကောင်းဘူးလား။သိကောင်းတယ်အဲ့ဒီစွမ်းဟာစွမ်းအားတွေဘာကြောင့်ရရှိလဲဘုရားရှင်ရဲ့သာသနာတော်မှာမှီတင်းပြီးတော့ဘုရားရှင်ထာမဘောဓိဗေကိယဓမ္မအပြာ39ပါးသောတရားကိုအမွေခံယူတဲ့ယောက်ျားကောင်းနေယောက်ျားမြတ်တင်းမိမကောင်းနေမိမမြတ်တင်းဖြစ်အောင်ကျင့်ကြံကြိုးကိုဘောများအထုတ်လို့ရရှိတဲ့အကျိုးတူပဲနော်ဒါကြောင့်ဘုရားရှင်ထာမပစ္စည်းလေးပါးကိုအမွေခံတာနဲ့ဘောဓိဗေကိယတရား39ပါးဆိုတဲ့တရားတွေကိုအမွေခံယူတာဗရင်ကပို့ပြီးကျင့်ကြံမြင့်မြတ်တယ်လေဘောဓိဗေကိယတရား39ပါးကိုအမွေခံယူခြင်းကပိုပြီးကြီးကျယ်မြင့်မြတ်တယ်။အကယ်၍များတဂရကမိမညာဘုံညာနဲ့ရှင်တွဲနေတဲ့ဘောဓိဗေကိယတရားဖြစ်ခဲ့မယ်ဆိုရင်ကာမစက်တဘုံကိုဒီချိန်လောက်သာပြန်လာမယ်။နောက်ထပ်ကာမဘုံကိုဥှှလှဲ့တော့မှာမဟုတ်ဘူး။ကာမစက်တဘုံမှာကြွ့ခွင့်လွတ်ခွင့်ရတယ်ဆိုတဲ့ဒီဘေးထုကကြီးဒီဆုလတ်ကြီးဟာလည်းအမတန်မောမြတ်တဲ့ဆုလတ်ကြီးတစ်ခုပဲ။ကာမစက်တဘုံဆိုတာကကာမတဏှာရဲ့ကြီးကြီးကျယ်ဆယ်ရာနည်းပြဖြစ်တယ်။ကာဘုံမတွေ့တဲ့တဏှာ၊သမီးဘုံတွေ့တဲ့တဏှာ၊ဇနီးဘုံတွေ့တဲ့အတ္တ၊မိဘုံတွေ့တဲ့တဏှာ၊ပစ္စည်းဘုံတွေ့တဲ့တဏှာဒီတဏှာတွေလွတ်အောင်ကျွအောင်ရုံးဖို့ဆိုတာလွယ်ပါမလားမလွယ်ဘူးမလွယ်ဘူးတဲ့ဒီတဏှာတွေကိုလွတ်ဒီတဏှာရဲ့ယံမှလွတ်အောင်ကျွအောင်ထုံဆောင်ကယ်တင်ပေးနိုင်တဲ့တရားကောင်းဆိုရင်ဒီတရားကောင်းမျိုးဒီတကယ်ကိုယ်ခွင့်တဲ့အထာထိုက်တဲ့တရားဖြစ်တယ်အငယ်ရများဒီဘောဓိဗေကိယတရားတွေကအနာဂါမိမညာဘုံညာနဲ့ရှင်တွဲ့နေတဲ့ဘောဓိဗေကိယတရားမျိုးဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ကာမစက်တဘုံကိုနောက်ထပ်ဘယ်တော့မှပြန်မလာတော့ဘူးဗြမပြီးမှပဲဘဝဇတ်သိမ့်ရမယ်ပုံကမျိုးဖြစ်သွားတယ်ကာမစက်တဘုံကိုဘယ်တော့မှဥမလှဲတော့ဘူးကာမဘုံကလုံးဝကွင်းလုံးကျွတ်လွတ်မြောက်သွားတယ်ကာမဘုံကအိုးမှုနာမှုသေးမှုစတဲ့ဆင်းရဲဒုက္ခအဝဝမှလွတ်မြောက်သွားတယ်ဒီဗြမပြီးမှပဲယဟန္တာမဖြစ်မချင်းနေပြီးတော့ယဟန္တာပြိနိဗ္ဗာန်နတ်သုတိရဲ့နောက်ပိုင်းမှာပရိနိဗ္ဗာန်ဝေဆံယုံသိမ့်ပြီးဒုက္ခဇတ်တွေသိရမှာဖြစ်တယ်အကယ်၍ဒီဘောဓိဗေကိယတရားတွေကအရဟတမဉ္စအရဟတဘုံညာနဲ့ရှင်းတွေ့နေတဲ့ဘောဓိဗေကိယတရားဖြစ်ခဲ့မယ်ဆိုရင်တော့30ဘုံမှာဝင်လုံးကျွတ်လွတ်မြောက်အောင်ထုံဆောင်ကယ်တင်ပေးနိုင်တဲ့တရားကောင်းတွေဖြစ်ပါတယ်30ဘုံမှာဝင်လုံးကျွတ်လွတ်သွားပြီဆိုရင်တော့ဒီဘုက္ခုအုံးမှုနာမှုသိမှုနောက်ထပ်တပ္ပံပရိသန္တိတိနိယမှုဆိုတဲ့ဒုက္ခတွေအလုံးကင်းသွားပြီဘဝဇတ်သိမ့်သွားပြီနော်နောက်ထပ်ဘယ်တော့မှမအိုးအောင်နောက်ထပ်ဘယ်တော့မှမနာရအောင်နောက်ထပ်ဘယ်တော့မှမသိရအောင်နောက်ထပ်ဘယ်တော့မှပရိသန္ဓေမတည်နေရအောင်ထုံဆောင်ကယ်တင်ပေးနိုင်တဲ့တရားကောင်းဆိုရင်ဒီတရားတွေကောင်းတဲ့တရားဘာတရားရှိသေးလဲဘာမှမရှိတော့ဘူးဒါကြောင့်ဘုရားရှင်ရဲ့ဓမ္မအမွေခံတဲ့အပိုင်းမှာဘောရိဗေကိယဓမ္မအပြာ39ပါးသောတရားတွေကိုအမွေခံတဲ့ယောက်ျားကောင်းတွေယောက်ျားမြတ်တွေမင်းမကောင်းတယ်မင်းမမြတ်တယ်ဖြစ်ဖို့မလိုဘူးလားလိုအပ်နေတယ်ခုဒီမေတ္တာဆောင်ဝင်စားနေတဲ့ပုဂ္ဂိုလ်ဟာလေဘုရားရှင်ထံမှာဗောဓိဗေကိယဓမ္မအပြာ39ပါးသောတရားကိုအမွေခံနေတဲ့အတွက်မွန်မြတ်တဲ့အမွေခံယောက်ျားမွန်မြတ်တဲ့အမွေခံမိမအဖြစ်နဲ့ဘုရားရှင်ထံမှာပစ္စည်းလေးပါးကိုသုံးဆောင်နေခြင်းဖြစ်လို့ဒီလိုသုံးဆောင်နည်းမျိုးကိုမွန်မြတ်တဲ့သုံးဆောင်နည်းတနည်းအားဖြင့်တိုင်းပြည်ရဲ့ဆန်းကိုအကျိုးမဲ့မဖြစ်အောင်သုံးဆောင်တဲ့သုံးဆောင်ဤလို့ဒီလိုမျိုးဆိုဗျာချီးကျူးထားပါတယ်နော်ဆိုရပိုင်ဆိုင်ချင်းဖြင့်သုံးဆောင်တယ်ဆိုတာကတော့မိမိတို့တဏှာကျွန်းအဖြစ်မဲ့လွတ်အောင်မိမိစိတ်အစဉ်ကိုမိမိနိုင်နေအောင်ထိမ့်ကွက်ပြီးတော့ဒီပစ္စည်းလေးပါးကိုသုံးဆောင်တဲ့အတွေ့ဆိုရပိုင်ဆိုင်တဲ့အနည်းနဲ့သုံးဆောင်ခြင်းလို့လည်းခေါ်တယ်ကျွေးမတင်တဲ့သုံးဆောင်ခြင်းဘယ်လိုကျွေးမတင်လဲလို့မေးရင်တော့ဒီပစ္စည်းလေးပါးကိုသုံးဆောင်တဲ့အချိန်ခါမှာမေတ္တာဇန်စတဲ့ဇန်တွေကိုဝင်စားပြီးမှသုံးဆောင်နေတဲ့အတွေ့ဒီပစ္စည်းလေးပါးကိုသုံးဆောင်ခြင်းကြောင့်မိမိမှာအကုသိုလ်တရားတိုးပွားမှုမဖြစ်တော့ဘူး။အကြိမ်ရဲ့ပစ္စည်းလေးပါးကိုသုံးဖို့ဒီဆုံးကိုသုံးဆောင်လိုက်လို့တဏှာလောဘစတဲ့ကိလေသာတွေဝင်ရောက်ပြီးနှောက်ယှက်ခဲ့မယ်ဆိုရင်ဘယ်လိုနှောက်ယှက်မလဲ။သိကောင်းတယ်သိကောင်းတယ်သိကောင်းတယ်စားလိုက်တာစားလိုက်တာ
တင်ကောင်းတယ်တင်ကောင်းတယ်နဲ့စားနေပြီဆိုလို့ချင်းတယ်ကိလေသာကြွေးတွေတင်မတော်ဘူးလားတင်သွားပြီဒီကိလေသာကြွေးတွေကဒီချိန်မှာဘာလုပ်မလဲမကောင်းတဲ့အကျိုးပေးတော့အခုတော့မေတ္တာဇန်နေဝင်စားပြီးတော့ဒီဆုံးကိုသုံးဆောင်လိုက်တဲ့အတွက်ကြောင့်သူ့မှာကိလေသာကြွေးတွေတင်နေသေးလားမတင်တော့ဘူးနောက်ထပ်ဒီကိလေသာကြွေးကိုပြန်ဆက်ဖို့အကြောင်းမရှိတော့ဘူးဒါကြောင့်ကြွေးမတင်တဲ့သုံးဆောင်ကြီးမျိုးဖြစ်တဲ့အတွက်ကြောင့်လဲမြတ်စွာဘုရားကဒီလိုသုံးဆောင်နည်းမျိုးကိုတန်ပြည့်ရဲ့ဆံကိုအကျိုးမဲ့မဖြစ်အောင်သုံးဆောင်တဲ့သုံးဆောင်နည်းဆိုပြီးဒီလိုဟောထားပါတယ်နော်။ဆံလိုတဲ့ပုဂ္ဂိုလ်တွေလည်းအကျိုးမကြီးမားဘူးလားကြီးမားတယ်။ဘာဖြစ်လို့လဲ။သီလသမာဓိပညာခေါ်တဲ့သိက္ခာသုံးရအကျင့်မြတ်ဖြူစင်းနေတဲ့ပုဂ္ဂိုလ်တွေကိုလှူဒါန်းရတဲ့အလှူဒါန်းကပိုပြီးကြီးကျယ်တယ်။မြင့်မြတ်တယ်။ဘယ်လိုကြီးကျယ်မြင့်မြတ်တယ်လို့မေးရင်လူချမ်းသာလို့ရှိရင်လူလည်းကူကူရနိုင်တယ်။နတ်ချမ်းသာလို့ရှိရင်လူလည်းကူကူရနိုင်တယ်။လူချမ်းသာနတ်ချမ်းသာကိုအလိုမရှိဘူးနိဗ္ဗာန်ချမ်းသာကိုအလိုရှိပြီးရည်ရွယ်တောင့်တပြီးကောင်းမှုကုသိုလ်ပြုခဲ့ရင်လေဒီဒါနမျိုးစေကနိဗ္ဗာန်ချမ်းသာကိုရသည့်တိုင်အောင်ဥပါနိဒ္ဒသတ္တိနဲ့လိုက်ပြီးကျေးဇူးပြုပေးနိုင်တဲ့ဆွမ်းအားရှိတယ်။ဒါကြောင့်လူနေတဲ့အလှူရှင်တွေမှလည်းအကျိုးကျေးဇူးမများဘူးလားညာနေပါတယ်။ဒါကြောင့်မိမိတို့ဟာလူသားတဥပင်ဖြစ်ခြင်းဖြစ်ပါစေ။မိမိတို့ရဲ့မိကောင်းဆွေကောင်းတွေအပေါ်မှာချစ်မြတ်မျိုးတဲ့မေတ္တာတရားထားရှိခဲ့မယ်ဆိုရင်သူတို့ကများအငြိမ့်ရမိမိအားချစ်ခင်လေးစားတဲ့စိတ်ထားဖြင့်အလူတစ်ခုမှကြွရောက်ပြီးအလူကံပုဂ္ဂိုလ်တို့အဖြစ်နဲ့သမင်းသုံးဆောင်ဖို့ဖိတ်ကြားခဲ့တယ်ဆိုရင်ပေါ့နော်မိမိတို့မိစေအပေါ်မှာလည်းမိမိကမေတ္တာထားတဲ့ကြီးပွားစေခြင်းနဲ့စိတ်ထားရှိခဲ့ရင်မိမိဘက်ကဘာလို့အပ်တယ်လဲမေတ္တာဇန်လေးဝင်စားပြီးမှသူ့လူတဲ့အလူကိုစားခဲ့မယ်ဆိုရင်သူ့တဲ့ပို့ပြီးအကျိုးကျေးဇူးမများဘူးလားတင်ပါတယ်ဒါလောကမှာတဥ့နဲ့တဥ့မိတိနေထိုင်ကြတဲ့အချိန်ခါလေးမှာတဥ့ပေါ်မှာတဥ့ကာယကမေတ္တာရှိခြင်းဝစီကမေတ္တာရှိခြင်းမနောကမေတ္တာရှိခြင်းဆိုတဲ့ဒီမေတ္တာတွေထဲမှာအထွတ်ထိပ်ရောက်နေတဲ့မနောကမေတ္တာကဒီဇာမေတ္တာဖြစ်ပါတယ်နော်ဇာနဲ့ရှင်တွဲနေတဲ့မေတ္တာဒီဇာနဲ့ရှင်တွဲနေတဲ့မေတ္တာကိုဇံဝင်စားပြီးတော့မှသူ့ရဲ့အလှကိုမိမိကအလှခံယူမယ်ဆိုလို့ရှိရင်မိမိဒီဟူသောအကြောင်းကြောင့်သူ့မှာအကျိုးတရားတွေပို့ပြီးကြီးကျယ်ဖွံ့ဖြိုးသွားတယ်မိမိမိတ်ဆွေရဲ့ကောင်းစားရေးကိုမိမိကလှူလန်းတောင်းတခဲ့တယ်ဆိုရင်တော့ဇန်လေးဝင်စားပြီးမှသူ့ရဲ့ပစ္စည်းဝတ္ထုတွေကိုအလှခံပြီးသုံးဆောင်ခြင်းနဲ့သူ့တဲ့ပို့ပြီးအကျိုးရှိတဲ့အတွက်ဒီလိုအကျိုးရှိတဲ့လုပ်ငန်းရောင်မျိုးကိုလုပ်နိုင်အောင်မိမိတို့မှာဒီမေတ္တာဇန်ဆိုတဲ့စွမ်းအားလေးတွေရှိထားဖို့မလိုဘူးလားဒါပါတယ်စိတ်ကိုယ်တိုင်ပြင်ပေးနေရမယ်မိမိတို့ရဲ့စိတ်ကပေါ့လို့ပဲစားပြစ်ထားလိုက်ရင်လည်းပေါ့လို့ပဲစားပြစ်ထားတဲ့ပုံစံတွေသွားတဲ့လမ်းလိုက်သွားရတာပဲဒီစိတ်ကလေးကိုတကောအနိသင်ထည့်အောင်မေတကောအနိသင်နေထည့်မြလောက်အောင်မေတ္တာတက်ဖြင့်ထုံမှန်းပေးလိုက်ရင်လည်းဒီစိတ်ဒီတကောရှိလာတယ်။တကောရှိလာတဲ့ဒီစိတ်ကခုနကစွန့်အင်အမျိုးမျိုးတွေကိုရွက်ဆောင်ပေးနိုင်တယ်မေတ္တာအကျိုးတွေပဲနော်။ကဲနောက်တစ်ခုကတော့ဥစဉ်တော့ဟောဝေလမသုဒ္ဓံမှာပေါ့နော်။ဝေလမသုဒ္ဓံမှာဝေလအလောင်းတော်ဝေလမပုံနာကြီးသာသနာ့ဘအချိန်ကာလမှာလှူလိုက်တာ။ဥစဉ်တော့သဘူဒိတ်တရညုံလုံးကို9နှစ်9လ9ရက်ထုံတုံးပိတ်လှူတယ်လက်ထုံးစရာမလိုဘူးထုံတုံးนี่အကုန်ပိတ်ထားရတယ်သူ့အလှူဒါနလှူလိုက်တာနော်အစဲနေယူဒနာရှိတဲ့မြေဖို့ကိုပိုကနောင်ချင်းဆက်ပြီးတော့ထမင်းချောင်းစီအောင်မောင်းတီးပြီးတော့လှူတဲ့အလှူဒါနဘွဲကြီးပဲအဲ့ဒါလောက်ကြီးကျယ်တဲ့အလှူဒါနဘွဲကြီးမှာဒိဋ္ဌိတံပါဏလို့ခေါ်ဆိုအပ်တဲ့သောတာပတ္တိမညံအမြင့်နှင့်ပြည့်စုံတဲ့အလှူကံပုဂ္ဂိုလ်တဥ့မှမရရှိခဲ့ဘူးအလောင်းတော်ဝေလမဘုံနာကြီးကသူရဲ့အလှူဒါနမှာမုံမြတ်တဲ့အလှူခံပုဂ္ဂိုလ်များရှိခဲ့မယ်ဆိုလို့ရှိရင်ဒီတွန်ချလိုက်တဲ့ယေကရသည်မြေတို့မကြပဲကြရတဲ့မှာပဲတည်နေပါစေဆိုပြီးယေကရကြီးမှောက်လိုက်တဲ့ရေတွေတစ်စက်မှအောင်မကြအောင်မုံမြတ်တဲ့အလှူခံပုဂ္ဂိုလ်တယောက်မှမရခဲ့ဘူးမုံမြတ်တဲ့အလှူခံပုဂ္ဂိုလ်မရှိခဲ့ဘူးဒိဋ္ဌိတံပါဏခေါ်တဲ့သောတပတ္တိမညံအမြင့်နှင့်ပြည့်စုံနေတဲ့အလှူခံပုဂ္ဂိုလ်မရှိခဲ့ရင်ဒီရေတွေမြေကြပါစေဆိုလောင်းချလိုက်အားလုံးကြသွားအလှူခံပုဂ္ဂိုလ်မုံမြတ်တဲ့ပုဂ္ဂိုလ်မရရှိခဲ့ဘူးအဲ့ဒါလောက်ကြီးကျယ်တဲ့အလှူဒါနဘွဲကြီးမှလှူခဲ့တဲ့အလှူဒါနတဲ့သာသနာတော်တွင်မှဒိဋ္ဌိတံပါဏခေါ်တဲ့သောတပတ္တိမညံအမြင့်နှင့်ပြည့်စုံနေတဲ့အရိယာသရောကောင်းတို့ဥကိုတစ်ချိန်တစ်ခါဆွမ်းဝအောင်ကျွေးမွေးလှူဒန်းတဲ့ဒါနကပို့ပြီးအကျိုးကြီးကျယ်တယ်သောတံပါပုဂ္ဂိုလ်အပ္ပတ္တိယလှူရတဲ့ဒါနတဲ့သက္ကရကံပုဂ္ဂိုလ်တစ်ပါးသက္ကရကံပုဂ္ဂိုလ်အပ္ပတ္တိယလှူရတဲ့ဒါနတဲ့အနာကံပုဂ္ဂိုလ်တစ်ပါးအနာကံပုဂ္ဂိုလ်အပ္ပတ္တိယလှူရတဲ့ဒါနတဲ့ယဟနာပုဂ္ဂိုလ်တစ်ပါးယဟနာပုဂ္ဂိုလ်အပ္ပတ္တိယလှူရတဲ့ဒါနတဲ့ပိစိကဗုဒ္ဓတပါးပိစိကဗုဒ္ဓဖုရားအပ္ပတ္တိယလှူရတဲ့ဒါနတဲ့သမ္မာသမ္ဗုဒ္ဓဖုရားရှင်တပါးသမ္မာသမ္ဗုဒ္ဓဖုရားရှင်တပါးအားလှူရတဲ့အလှူဒါနတဲ့ဖုရားအမှုရှိတဲ့သံဃာကိုလှူရခြင်းဒီပို့အကျိုးကြီးတယ်ဖုရားမှုရှိတဲ့သံဃာမဘိက္ခုသံဃာဘိက္ခုဏီသံဃာအလုံးပါပါတယ်နော်
ဘုရားမူကြီးတဲ့တန်ခါကိုသွန်းတခါဝတ်အောင်ကျွေးမွေးလှူဒါန်းရတဲ့ဒါနတဲ့ဘာကအကျိုးကြီးလဲသတုဒိသတန်ခိကလို့ခေါ်ဆိုအပ်တဲ့အရာလေးများနှံမှာရှိနေတဲ့တန်ခါတော်တွေအရင်ညှို့ပြီးတော့တန်ခိကကြောင်းလေးတစ်ကြောင်းဆောက်လုပ်ပြီးလှူဒါန်းရင်အဲ့ဒီဒါနကပို့ပြီးအကျိုးကြီးသတုဒိသတန်ခိကကြောင်းဆိုတော့ဘလောက်ကြီးကျယ်တဲ့ကြောင်းလဲလို့မေးရင်ညကပြောဟိုတနေ့ညကပြောကြတဲ့အတိုင်းပဲဒူးလေးနှစ်ဖက်တမလင်ခွေထိုင်ပြီးတော့တရားအထုံနေတဲ့ပုဂ္ဂိုလ်အဖို့ဒုနှစ်ဖက်ကိုမိုးမဆူဆူဘူးဆိုရင်ဗဒနာခေါ်တဲ့ကမ္မထအလုပ်ကိုစနစ်တကျအကျင့်ကြံကြိုးကိုပွားများအထုံနေတဲ့ပုဂ္ဂိုလ်အရိယသရဂောအဖို့နိဗ္ဗာန်သို့ဆေလွတ်ထားတဲ့စိတ်ဓာတ်ရှိနေတဲ့အရိယသရဂောအဖို့မျှတာလောက်ပါပြီလို့ရှင်သာရိပုတ္တရာအမထေရအမြတ်အမိန့်ရှိတဲ့အကြောင်းမျိုးပါထိုကြောင့်ဒီလေးတိုင်းချင်းကြောင်းလေးဖြစ်ခြင်းဖြစ်ပါစေဖက်မိုးထားတဲ့ဖက်ကထားတဲ့ကြောင်းလေးကျူရိယံကထားတဲ့ကြောင်းလေးဖြစ်ခြင်းဖြစ်ပါစေထိုကြောင့်ဒီထိုကြောင့်အလှူဒါနကပို့ပြီးအကျိုးကြီးတယ်ဘာကြောင့်လဲသူကနိဗ္ဗာန်ဒါနဖြစ်နေတယ်နော်ဆွမ်းတထလှူတယ်ဆိုတာကတော့တခါဇာလောက်ပဲဟိုညတ်တယုံလောက်ပဲအကျိုးရှိအလှူကံဘက်ကဖြစ်ဒီကြောင့်လေးကြတော့ခမင်းတခါဇာလောက်ကသေးလားမကဘူးကြောင့်လေးမပြတ်မစင်းမချင်းဒီကြောင့်ပုံမှန်နေနေတဲ့ပုံကိုယ်ကြီးမချမ်းသာဘူးလားချမ်းသာနေတယ်ဥဒ္ဒတံမှာကာကွယ်ပေးနိုင်တယ်မုဒ္ဒံလေးတံကာကွယ်ပေးနိုင်တယ်နေဘူးတံစတဲ့အဘူးတံအေးတံတွေကိုကာကွယ်ပေးနိုင်တဲ့အတွက်ရှင်သည်တိကျစတဲ့ဘိယံတွေကိုကာကွယ်ပေးနိုင်တဲ့အတွက်မှဲ့ချင်းစတဲ့ဘိယံတွေကိုကာကွယ်ပေးနိုင်တဲ့အတွက်နိဗ္ဗာန်သို့ဆင်းလွတ်ထားတဲ့စိတ်ရှိပြီးကမ္မထံအလုတ်ကိုသတိကြအကျဉ်းချံကြိုးကိုပွားများအထုံနေတဲ့အရိယသရောကောသို့မဟုတ်အရိယသရောကောဖြစ်အောင်ကြိုးစားနေတဲ့ဘုရားရှင်ရဲ့တပည့်တော်ကတွေကိုအန္တရာယ်အမျိုးမျိုးဥဒ္ဒတံဘေးတံအမျိုးမျိုးမကြမရောက်အောင်ကာကွယ်စောင့်ရှောက်ပြီးတော့ရေပေါင်းများစွာနှစ်ပေါင်းလာပေါင်းများစွာနှစ်ပေါင်းများစွာကာကွယ်စောင့်ရှောက်ပေးထားတဲ့အတွက်ကြောင့်ဒီကြောင့်အလှကပို့ပြီးအကျိုးကြီးတယ်ဘလောက်ထိအကျိုးကြီးတယ်ဆိုတာနဲ့ပတ်သက်လို့နမူနာပြောပြရင်ဒီလိုကြောင်းဆောင်လှူဒါန်းထားတဲ့ပုဂ္ဂိုလ်တူသန္ဒရာခိမှာကျင်လီရလို့အမိဝန်းတွင်မှာပြိတန်တွေတည်နေကြရမယ်ဆိုရင်အမတန်ကြီးမြောက်တဲ့အမိဝန်းတွေဟာသူ့အတွက်အဆက်နှစ်တောင်ကျဲတဲ့တိုက်ခန်းလို့ချမ်းချမ်းသာသာနဲ့နေရတယ်ကြောင်းလှူတဲ့အကျိုးဖော်ပြထားတယ်နော်တော်တော်ဒီလောက်တင်လာဆိုတော့မကပါဘူးနိဗ္ဗာန်ကိုရည်စူးပြီးတော့လှူဒါန်းတဲ့ကြောင်းမျိုးဖြစ်ခဲ့ရင်တော့ဒီကြောင်းအလှူဒါန်းကနိဗ္ဗာန်ကိုရတဲ့အတိုင်းအောင်ဥပ္ပန္နိတ္တိအတ္တိနဲ့လိုက်ပြီးအစဉ်စဉ်ကျေးဇူးပြုပေးမယ်မယ်လို့ကျေးဇူးပြုပေးမယ်ကိုနိဗ္ဗာန်သွားတော့မယ်တရားအထုတော်မယ်ကို့အတွက်ကြောင်းနေအသိရေခံအသိကြာအသိအလုံးဖြစ်နေသွားနေလှူဒါန်းတဲ့အတွက်နိဗ္ဗာန်ကိုရည်စူးပြီးသွားလှူဒါန်းတဲ့အတွက်ကိုယ်နိဗ္ဗာန်သွားဖို့ရန်တရားအထုတ်ပြီးဆိုဆွမ်းလူမဲ့လူတွေအသိရေကန်အသိကြားအသိအားလုံးဖြစ်နေတယ်နော်ဒါရင်လဲဆိုတော့မကသေးဘူးနိဗ္ဗာန်ရောက်ကြတဲ့တော်ကောင်းတရားကိုညွှန်ကြားပြတာဆွဆုံးမှပြိမဲ့ဆရာကောင်းသမားကောင်းမိကောင်းဆွေကောင်းဒီနဲ့အသိဆုံးရမယ်အကယ်၍များမိမိဘက်ကလည်းနိဗ္ဗာန်ရောက်ကြတဲ့တော်ကောင်းတရားဒီရရှိရဲ့အတွက်ဝိဇ္ဇာမျိုးစေကောင်းလေးတွေကိုထူထောင်ထားခဲ့တဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်တော့ထိုအရိယာသရောကောင်းတို့ကနိဗ္ဗာန်ရောက်ကြောင်းသစ္စာလေးပါးနဲ့စတဲ့တရားစကားဟောကြားပြတာဆွဆုံးမှလိုက်တဲ့အချိန်ခါမှာမိမိတို့အဖို့လွယ်လွယ်ကူကူနဲ့ကြိုတန်းဝင်သွားနိုင်တဲ့သဘောရှိပါတယ်နော်။ဒါကြောင့်နိဗ္ဗာန်ရသည့်တိုင်အောင်ဒီအလှူဒါနကဥပ္ပါဒိတ္တတ္တိနဲ့ကျေစုပြုပေးတယ်။သို့သောဒီအကျိုးတရားဒီအကောင်းစားကြီးလားလို့တစ်ခါပြန်ပြီးမေးကြည့်ပါဦး။ဘယ်နဲ့ပြောမလဲ။တိတ်အကောင်းစားကြီးတော့မဟုတ်ဘူး။ဘာဖြစ်လို့လဲ။အမိဝမ်းထဲမှာပြိတ္တန်ကြီးဒီနေရတာ12တောင်တိုင်ခန်းအတွင်းမှာနေရတယ်ဆိုတော့လေအဲ့ဒီ12တောင်တိုင်ခန်းကစန္ဒကုရိနဲ့နာရီရွှေရင်ငွေတွေပုံထားတဲ့တိုင်ခန်းမျိုးဟုတ်လားမဟုတ်ပါဘူးအမတန်ညစ်ပတ်တဲ့မကောင်းတဲ့အနတ်အသက်တွေထုံထားရတဲ့12တောင်တိုင်ခန်းသာဖြစ်တယ်ဒီလောက်ညစ်ပတ်စုပ်ပဲနေတဲ့ဒီအခန်းကြီးထဲမှာ12တောင်တိုင်ခန်းကြီးထဲမှာကိုဘလောက်နေရမလဲ6လ7လနေရအဲ့ဒီလိုအကျိုးမျိုးရနေစဉ်ကိုတိတ်အကောင်းစားကြီးလို့ပြောလို့ဖြစ်ပါမလားမဖြစ်ဘူး။အိုးမှုနာမှုသိမှုကင်းမလား။မကင်းဘူး။ရရှိခဲ့တဲ့ဘဝကိုတက်ခွက်ကြည့်လိုက်ရင်ဆိုရင်ရမှုဘူးဆိုရမှုငိုကြွေးရမှုတွေလည်းမကင်းကြဘူး။ဒါကြောင့်ကောင်းတယ်ဆိုတော့လည်းသိအကောင်းစားကြီးတော့မဟုတ်လာပါဘူးနော်။နောက်တစ်ခုတန်ခိကကြောင်းတဲ့ကြောင်းဆောက်လို့လှူဒါန်းရတဲ့ဒါနရဲ့အကျိုးတရားတဲ့သရဏဂုံသုံးပါးဆောက်တည်နေတဲ့ကုသိုလ်ကပိုပြီးအကျိုးကြီးတယ်။သရဏဂုံသောတိတဲ့ကုသိုလ်ဆိုတာလေဗုဒ္ဓံသရဏံကိသမိဓမ္မံသရဏံကိသမိသံဃံသရဏံကိသမိဆိုပြီးဖုရားရှင်ကိုကိုယ်ခွေလီလျောင်းပေါ်အောင်မိကိုရအဖြစ်စိက္ခပါဤတရားတော်ကိုကိုယ်ခွေလီလျောင်းပေါ်အောင်မိကိုရအဖြစ်စိက္ခပါဤသံဃာတော်ကိုကိုယ်ခွေလီလျောင်းပေါ်အောင်မိကိုရအဖြစ်စိက္ခပါဤဆိုပြီးတော့ယုံကြည်သိမှတ်စိက္ခနေတဲ့ကုသိုလ်စိတ်စေတနာကိုပြောလို့ရင်ဖြစ်ပါတယ်နော်ဒါကတော့ပုထုဇဉ်တဲ့တိခါပုဂ္ဂိုလ်များအတွက်ပဲ
အဲ့ဒီကုသိုလ်စိတ်စေတနာတွေကကိုယ်ပဲစိတ်ကနေတဲ့တတ္တဝါတကုကိုအပေဖေးမှထုတ်ဆောင်ကဲတင်ပေးနိုင်တဲ့ဆွမ်းအားရှိတယ်30ဘုံမှလည်းကြွအောင်လွတ်အောင်ထုတ်ဆောင်ကဲတင်ပေးနိုင်တဲ့ဆွမ်းအားရှိတယ်ဘယ်လို30ဘုံမှထုတ်ဆောင်ကဲတင်ပေးနိုင်လဲလို့မင်းရင်တော့မိမိစောက်တည်ကြတဲ့ဒီတရဏဂုံကအကြွေအရိယာမဉ္ဇဏ်ဖုံညာအရိယာမဉ္ဇဏ်ဤရှင်တွဲနေတဲ့လက္ခဏာတရဏဂုံအဆင့်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့30ဘုံမှကြွအောင်လွတ်အောင်ဒါတည်းစားထုတ်ဆောင်ကဲတင်သွားမှာဖြစ်ပါတယ်နော်။ဒါကြောင့်တရဏဂုံသုတ်တိတဲ့ကုသိုလ်ကပို့ပြီးအကျိုးကြီးတယ်။အဲ့ဒီတရဏဂုံသုတ်တိတဲ့ကုသိုလ်တဲ့ငါးပါးသီလမြဲခဲ့မယ်ဆိုရင်ငါးပါးသီလကိုသုတ်တိပြီးငါးပါးသီလမြဲခဲ့မယ်ဆိုရင်ငါးပါးသီလကိုထိမ့်သိမ့်စောင့်ရှောက်နေတဲ့ကုသိုလ်စေတနာကပို့ပြီးအကျိုးကြီးတယ်။ငါးပါးသီလကိုထိမ့်သိမ့်စောင့်ရှောက်ပြီးနေတဲ့ဒီကုသိုလ်တဲ့မေတ္တာဇန်လေးကိုမနေ့မှနောင်တို့တစ်ခါချင်းလောက်နေ့လယ်မှနောင်တို့တစ်ခါချင်းလောက်ညနေမှနောင်တို့တစ်ခါချင်းလောက်ဝင်စားနေတဲ့ကုသိုလ်ကဖို့အကျိုးကြီးတယ်မေတ္တာနဲ့ပတ်သက်လို့အကျိုးကြီးပုံဖျက်ဟောထားတာပဲနော်တနည်းအားဖြင့်တော့မနေ့မှနန္တာတစ်ခါရှုကနေ့လယ်မှနန္တာတစ်ခါရှုကညနေချင်းအခါမှနန္တာတစ်ခါရှုကမေတ္တာဇံဝင်စားခဲ့ရင်ထိုမေတ္တာဇံဝင်စားနေတဲ့ကုသိုလ်ကပိုပြီးအကျိုးကြီးတယ်ဘာကြောင့်လဲ